မင်္ဂလာပါကျွန်တော်တို့ရဲ့ channel ကနေဖေးတယ်ညာဗုဒ္ဓဓမ္မဘူသုတများကိုတင်ဆက်ပေးနေတာမလို့ channel လေးကို subscribe လုပ်ထားပေးပါခင်ဗျာဒီကနေ့မှာကတော့ဘုရားရှင်နဲ့တကွာကိုးကွယ်အပ်သောဗုဒ္ဓရုပ်ဘွားတော်များတည်ရှိမှုအကြောင်းကိုတင်ပြပေးပါမယ်ဘုရားရှင်နဲ့တကွာကိုးကွယ်အပ်သောဗုဒ္ဓရုပ်ဘွားတော်များတည်ရှိမှုဤလောကတွင်မိတင်းနေထိုင်ကြကုန်သောဗုဒ္ဓဘုရား၏သားတော်သမီးတော်များသည်လောကကမ္ဘာတွင်ကြီးပွားမှုချမ်းသာမှုတိုးတက်မှုတာယာမှုစသည်များကိုမလိုချင်သောတတဝါမရှိနိုင်ပါမလိုချင်သောပုဂ္ဂိုလ်မှာဘုရားရှင်ပြည့်စေကဗုဒ္ဓများအခတာဝကများမဟာတာဝကများယဟန်သာများသာဖြစ်ကြပါသည်ကြံသောပုထုဇဉ်တတဝါမှန်သမျှလိုချင်ကြတာအမှန်ပင်ဖြစ်ပါလိမ့်မယ်ထို့ကြောင့်မိမိကိုယ်ကိုအားထားရာအနန္တနန္ဒငါးပါးနှင့်ပတ်သက်သောဘုရားရှင်အားအောက်ပါအတိုင်းဆောင်ရွက်သင့်ပါသည်။ကာကြီးဘုရားရှင်သည်ကျယ်ဝန်းရမည်ညင်ရမည်ခန့်ထည်ရပါမည်။ခါခွေဘုရားရှင်ကိုလှပအောင်တင့်တယ်အောင်ပြုပြင်မွမ်းမံပေးရပါမည်။ကာငယ်ဘုရားရှင်သည်အမြဲတမ်းတန့်ရှင်းနေရပါမည်။မရှုပ်ထွေးစေရပါ။ကာကြီးဘုရားရှင်သည်အမြဲတမ်းမွေးချိန်နေစေရပါမည်မွေးချိန်အောင်လဲဆောင်ရွက်သင့်ပါသည်စင်ကြယ်စေရပါမည်ဟုဆိုလိုပါသည်ငါအနန္တနန္ဒငါးပါးနှင့်ပတ်သက်နေသောပန်းအိုးများစွန့်ခွက်များပကံများတောက်တော်ရေခွက်များအမွေတိုင်ထွန်းခွက်များအခင်းများအကာများမျက်နှာချက်များပဲ့ခြင်းရွက်ခြင်းအက်ခြင်းနာခြင်းကွဲနေခြင်းမရှိစေရပါချက်ချင်းအကောင်းစားများကိုအသည့်လဲလဲစေရပါမည်။ပေါက်ပြဲခြင်း၊ဟောင်းနှွမ်းနေခြင်း၊ပင်ကူးမြင်များ၊အမိုက်တရိုက်များ၊ဖုံများလုံးဝမရှိစေရ။အမြဲတမ်းတန့်ရှင်းစင်ကြယ်နေရပါမည်။ဤငါးချက်နှင့်ပြည့်စုံအောင်ဘုရားရှင်ကိုဆောင်ရွက်နိုင်ပါမှကျက်စီမင်္ဂလာအဖျားဖျားနှင့်ပြည့်စုံသောဘုရားရှင်ဖြစ်လာတော်သည်ဟုမှတ်ယူသင့်ပါသည်။မိမိမိသားစုအိမ်တော်စုနေတိုင်းမိကိုယ်ရာအိမ်တိုက်ခေဟာတွင်ဤအချက်၅ချက်နှင့်ပြည့်စုံနိုင်သောဘုရားရှင်မျိုးရှိသင့်သည်ရှိလောင်လဲကြိုးစားသင့်သည်ပရိဒါနပတ္တာနုမောဒနာဝေယဝိသစသောကုသိုလ်များကိုအလွယ်တကူရရှိနိုင်သောဤဖြစ်ပါသည်ဒါမှသာကောင်းကျိုးချမ်းသာမင်္ဂလာအဖျားဖျားနှင့်ပြည့်စုံလာနိုင်သည်ဤအချက်၌လောကီပညာစကားကိုထည့်ရေးသားရပါလျင်ကာကြီးဘုရားရှင်လှပနေလင်ကိုဘဝကိုအိမ်ထောင်စုလာပါလာပါမည်ခခွေဘုရားရှင်တန့်ရှင်းနေလင်ကိုဘဝကိုမိသားစုသည်အပြစ်အနည်းကင်းရှင်းနေ၍အမြဲတမ်းတန့်ရှင်းစင်ကြယ်သောအပြစ်ကင်းစင်သောဘဝဖြစ်ပါမည်ကငယ်ဘုရားရှင်သည်အစဉ်အတန်းမြင့်မားလင်ကိုဘဝကိုမိသားစုကိုအလို့အကိုင်းလည်းအစဉ်အတန်းမြင့်မားလာပါလိမ့်မည်ကာကြီးပြည့်စုံသောဘုရားရှင်အဖြစ်ရှိကြလင်ကိုဘဝကိုမိသားစုလည်းပြည့်စုံခြင်းဖူလုံခြင်းရှိလာနိုင်ပါမည်။ငါအနန္တနန္ဒငါးပါးနှင့်ပတ်သက်နေသောဘုရားရှင်သည်ပဲ့ခြင်း၊ရွက်ခြင်း၊ကွဲအပ်ခြင်း၊နာနေခြင်း၊ပောက်ပြဲနေခြင်း၊ဟောင်းနှွမ်းနေခြင်းတို့မရှိဘဲအမြဲတမ်းအကောင်းပကတိရှိနေပါလျင်မိမိ၏ဘဝ၊မိမိ၏မိသားစု၊စီးပွားရေး၊ကျန်းမာရေး၊ပညာရေး၊ရာထူးအဆင့်၊ဂုဏ်ဒဏ်စသည်များမှလည်းအပြည့်အနာစာမရှိ၊အနာရောဂါမရှိအမှုပြဒနာမရှိတိမ်ကင်းစင်သောလဘမကောင်းမွန်နေပါလိမ့်မည်အထုမတ်ချံရေမြင့်လင်ကြာမြင့်သည့်သဘောပမာဖျားစင်မြင့်လင်ကိုဘဝတက်သည်ဖျားစင်ကောင်းလင်ကိုဘဝကောင်းဖြစ်သည်ဖျားစင်ကြီးပွားချမ်းသာလင်ကိုဘဝကြီးပွားချမ်းသာနိုင်သည်ဤသဘောကိုလောကီကြီးအယမှတ်သားအပ်ပါသည်ယခုဘီရောမှာပါဝင်တဲ့ရုပ်တန်ဓာတ်ပုံစာသားများအတွက်မူရင်ပန်သည့်သူများကိုခရက်ဒစ်ပေးပါတယ်ဗီဒီယိုအသစ်များကြည့်ရှုရန် subscribe လုပ်သွားပေးပါဦး။အစုံအတိကြည့်ရှုနားဆင်ပေးတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်။နောက်ထပ်ဗီဒီယိုတွေမှာပြန်တွေ့ကြပါမယ်။